အေဝရီတိုင်းဒေသကြီးလွှတ်တော်ဒုဥက္ကဋ္ဌဟောင်းရဲ့ကျမ်းမာရေးအမခံလျှောက်ထားမှုမှာကျမ်းမာရေးဌာနကကျွမ်းကျင်ဆရာဝန်တဦးကိုဆင့်ခေါ်ပေးဖို့လျှောက်ထားမှုကိုတရားရုံးကပယ်ချခဲ့ပါတယ်။တော်စင်မျိုးသတင်းပေးပို့ထားပါတယ်ရှင်။လွှဲသောမှုနဲ့ဖန်စီတရားဆွဲဆိုခံထားတဲ့အေဝရီတိုင်းဒေသကြီးလွှတ်တော်ဒုဥက္ကဋ္ဌဟောင်းဦးဆန်မင်းအောင်အနေနဲ့ကျမ်းမာရေးအမခံလျှောက်ထားထားတာဖြစ်ပါတယ်။ပြီးခဲ့တဲ့ရုံးချင်းကခေါ်ထားခဲ့တဲ့ထောင်ဆရာဝန်မလာတဲ့အတွက်ကျမ်းမာရေးဌာနကကြွန့်ကျင်တဲ့ဆရာဝန်တဦးပြောင်းလဲဆင့်ခေါ်လျှောက်ထားခဲ့ပေမဲ့ဥပဒေရရှိကဆေးရုံကဆရာဝန်ကိုသာခေါ်တင်ကြောင်းတင်ပြကန့်ကွက်ခဲ့တာကြောင့်တရားဝင်က၄ရက်နေရုံးချိန်မှာဦးဆက်မင်းအောင်ရဲ့လျှောက်ထားမှုကိုပယ်ချခဲ့ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပန်းကျင်တဲ့ဆရာဝန်ကိုခေါ်ဆစ်ဖို့အတွက်ချိန်နဲ့ချိန်တာကိုကျွန်တော်တို့ကလျှောက်ထားတာကတိုင်းကျမ်းမာရေးကတောင်းမရှိဆရာဝန်တယောက်ကိုပေါ်ပြီးလျှောက်တာဒါတော့တရားကတိုင်းကျမ်းမာရေးလူပေါ်ပြီးတည်လိုက်သူကတော့ဆုံးလို့ကျင်တာတော့ယောဂကုထားတဲ့ဆရာဝန်တွေပဲတွဲကျင်တဲ့ဆရာဝန်တွေပြုစုဝင်တဲ့ဆရာဝန်တွေအဲ့လူမျိုးပဲခေါ်ပြီးတော့စစ်ဆေးပြီးပါမှာဆုံးဖြတ်ချက်ပေးမယ်ဦးဆက်မင်းအောင်တို့ဘက်ကတော့အာမခံအတွက်ဆေးရုံကဆရာဝန်ကိုဆင့်ခေါ်ဖို့ထပ်မံလျှောက်ထားခဲ့ပြီးတရားရုံးကတော့လာမယ့်17ရက်နေ့မှာဆရာဝန်ကိုစစ်ဆေးပြီးအာမခံပေးသင့်မပေးသင့်ဆုံးဖြတ်ဖို့ချိန်ဆထားပါတယ်ရှင်းနေကတော့ဦးဆမင်းအောင်အနေနဲ့အချုပ်လို့ထုချေခွင့်မရတာကြောင့်နင့်နာမှုတွေရှိနေတယ်လို့ပြောပါတယ်။အမကန်တော့အမကန်ပေးတဲ့နဲ့လူသားတယောက်နောက်တကကျွန်တော်စင်းစင်းနဲ့ရှင်းရမယ်ကိစ္စဒီငွေကြေးတန်မှုတွေကအလုံးကစင်းရင်းနဲ့ရှင်းရင်သာပေါ်လာမယ်လားအလွဲသုံးသားဖြစ်တယ်လို့ဒီဘက်ကစွဆွဲတာကျွန်တော်ဘက်ကလည်းစင်းစင်းအတိအကျနဲ့သုံးဆွဲတာအမကန်ပေးပြီးစင်းရှင်းခိုင်းမှဒါဘူးလို့တရားမျှတမှန်တယ်နဲ့အဆုံးပြေရမှာအခုကတော့ဟိုအကျုံးနဲ့ကန်နေရတာကတော့အပြည့်မရှိသေးဘဲနဲ့ဟိုအချုပ်ကန်ထားရပုံလို့ဖြစ်နေတာတရားဥပဒေအနေနဲ့တရားလိုပြတက်တွေတွေကိုစက်တင်ဘာ19ရက်နေ့မှာစတင်ဆစေးဖို့တတ်မှတ်ထားပြီးတရားလိုဘက်ကတော့လွှတ်တော်ကိုယ်စားလှယ်တွေနဲ့ဝန်ထမ်းတွေအပါအဝင်တရားလိုပြတက်တွေ19ခုတင်ပြထားပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ